Tamili Anvi Adre, Dutia Pakengo, Yue Selai De, Soro Ethin Chosui. Preta Jishin, Ethin Chosui Karo, Preta Duye Chicken Abi Mugo Biwaya Shitare, Preta Chido Soro Dia Pipare. Singer Mata Tianine, Yewon Soya D. Kepi, Preta Duye Chitu Mugo Kaimaya Shitare Ethin Chosui Ha. Tamili Anvi Go Dia Te San Shao Yen, Anipinya Lodrigo, and Lintin the Lo Salalo Kaini Kerale Pipare. Ethin Chosui Ha. သူမရဲ့ချက်သူနဲ့လက်မထရရသေးခင်အချိန်မှာအတူနေခဲ့တာကြောင့်တမီလေးရဲ့ကိုဝင်ကိုလွှဲထားခဲ့ရပြီးချက်သူကတော့သူမကိုစွန့်ပစ်သွားခဲ့တာကြောင့်တမီလေးအိုင်ဗီကိုတယောက်ထဲမွေပြီးစင်ကယ်မာတာတယောက်အဖြစ်ရက်တီလာခဲ့တာလည်းဖြစ်ပါတယ်လက်ရှိမှာတော့အီတင်ဟောင်းတမီလေးနဲ့အတူဩစတြေးလျနိုင်ငံမှာပြောင်းရွှေ့နေထိုင်နေခဲ့ပါတယ်စင်ကယ်မာတာတယောက်အနေနဲ့တမီလေးကိုထိန်းချောင်းလာခဲ့တာတမီလေးရဲ
ဒီနေ့ဒီမှာတော့အတင်းချိုးဆွေကသူမမရဲ့အခြေရေးကိုခဏမေးထားပြီးသမီးလေးတယောက်တည်းအတွက်သာဘဝကိုရုံးကန်လာခဲ့တာဖြစ်ပါတယ်။ ထမဲဒီနေ့လီမာရောအတင်းချိုးဆွေကသူမမချရတဲ့ချက်သူရှင်နေပြီဖြစ်ကြောင်းကိုပြည်သက်တွေကိုပုံလေးနဲ့တကွာချပြလာခဲ့တာဖြစ်ပါတယ်။သမီးလေးအတွက်တယောက်တည်းရုံးကန်နေရတဲ့သူမအဖို့ဘဝမှာအခက်အခဲတွေကိုလည်းရင်ဆိုင်နေရသလိုသူမအတွက်အားကိုးဖို့တယောက်ကလည်းတကယ်ကိုလိုအပ်နေခဲ့တာဖြစ်ပါတယ်။ဒီတစ်ခါဆိုရင်တော့အတင်းတယောက်သူမပေါ်မှာတကယ်ကိုချစ်မြတ်လို့ပြီးဘဝအတွက်လက်တွဲဖို့ကောင်းကိုရှာ
ြပါအောင်ရှင်